သူတို့ပြန်ကွန်မန့်နေထားလဲစစ်စစ်ပြီးကွန်မန့်နေထားရှိတယ်ပြန်ပြီးတော့ဟိုဝင်မဲ့လူတွေတောင်မှာပါလေအဲအမားတို့ကြတော့စောင့်ဝင်ကြရတာသူတို့ပေါ်တင်ဆန့်ကျင်ပြီးတော့ဟိုဘယ်လိုပြောရမလဲစီဒီအန်လုံးုံနေမကောက်ဘူးအမားစပီကောက်တွေလည်းလုတ်တယ်သူတို့ရဲ့အပြစ်နာစာရဲ့လည်းဂုံပြောခဲ့တာဆိုတော့အမားလိုလူမျိုးဆိုပြောင်းမမဲ့ဆိုတော့သူတို့လက်မခံဘူးကိုကလည်းဟိုသူတို့နဲ့ဘယ်တော့မှလက်မတွဲဘူးရည်ရွယ်လို့ကိုဟိုဟာပြောခဲ့တာပြောခဲ့တာဖြစ်တဲ့အတွက်ဟိုဖောင်ဖြတ်တာပေါ့နော်ဖောင်ဖြတ်ပြီးစီဒီအန်လုံးတာဟိုစီဒီအန်လုံးုံလေးနဲ့တိတ်တိတ်ကလေးနေပြီးတော့ဟိုအချိန်ကြီးမကောင်းဘူးမပြောင်းဝင်ဖို့ရည်ရွယ်ချက်မှမရှိဘူးစီဒီအန်တော်တော်များများလဲအဲ့လိုပဲရှိပါလိမ့်မယ်စစ်ကောင်စီရဲ့အခု CI ပေါ်ခေါ်တဲ့ black တဲ့ကိစ္စကတော့ထုတ်ပြန်ကြတော့ကိုတို့စီဇန်ရဲ့အနေနဲ့ကတော့ယုံကြည်မှုမရှိဘူး။ဘာလို့ယုံကြည်မှုမရှိလဲဆိုတော့သူတို့အရင်အဆက်ဆက်ကလည်းသူတို့ဟိုသူတို့ထုတ်ပြန်လာတာရှိတယ်ပြန်လာဘူး။ဒါပေမဲ့ကိုတို့စီဇန်တွေကဘယ်တော့မှပြန်ဝင်မှာမဟုတ်ဘူး။စစ်ကောင်စီလက်အောက်မှာဘယ်တော့မှပြန်လဲတောင်းထားတာမှမဟုတ်ဘူး။ဘာဖြစ်လဲဆိုတော့ကိုတို့စီဇန်ဆောက်ပြီးဆိုတဲ့ကိုတို့ယုံကြည်ချက်နဲ့ကိုတို့ခံယူချက်အတွက်လည်းကိုတို့ကစီဇန်လောက်လာတာကိုတို့စီဇန်လောက်တဲ့ရွေးချက်ကပြည်သူပေါ်ပြည်သူမျက်နှာကိုပဲကိုကကြည့်ဖို့ပဲ။အဲဒါကြောင့်ကိုတို့ကဘယ်တော့မှကိုတို့ကတော့ဒီစစ်ကောင်စီကန့်လန့်တဲ့ဟာကိုတော့လက်ခံမှာမဟုတ်ဘူး။ကျွန်တော်တို့ကဆက်အာဏာရှင်စနစ်ကြာဆုံးတဲ့အထိကျွန်တော်တို့ကတိုက်ပွဲပုံမှာဖြစ်တယ်။အခုကျွန်တော်တို့စီဇန်ကိုယ်တိုင်အခုကျွန်တော်ကိုယ်တိုင်နဲ့အခုစစ်ကောင်စီနဲ့အနီးဆုံးနေရာမှာအခုတိုက်ပွဲဝင်နေတာဖြစ်တယ်ကျွန်တော်တို့ကတော့မယုံဘူးပေါ့နော်မယုံကြည်ဘူးအဲဘာလို့လဲဆိုတော့ तू ကဒီ CDM တွေပေါ်တာဂက်ထားပြီးရခါကျတော့ဖန်ဆင်းမှုတွေအများကြီးလုပ်ခဲ့လေနော်အဲ blacklist တွေလည်းဒါအများကြီးတွင်ထားပြီးမှာအခုကြံကြမှာပြန်ပြီးပယ်ဖြန့်မယ်ဆိုတော့ကျွန်တော်အများထောင်ဖန်းသလားပေါ့နော်အဲဘာလို့ဆိုတော့ CDM အများစုကတော်လန်ရေးတဲ့ကိုဆက်လက်ပြီးပါကြလေကိုနိုင်ရနိုင်ရတာဝန်တွေကိုဆက်လက်ပြီးပါတဲ့ခါကျတော့ဒီလိုလူတွေကိုသူတို့ကထောင်ပြီးများအဲဖန်းသလားဆိုတာမျိုးလည်းကျွန်တော်တို့တွေးမိပါတယ်ရဲ့ဒီအမြင်ရဆိုရင်သူတို့တွေကဘင်းကအိုဘာဖြစ်တော့မှာမကြတော့ဘူးပေါ့နော်ဘင်းကဘာဖြစ်တော့မယ်မကြတော့ဘူးအဲ့ခါကျတော့သူတို့ကဘာလဲဆိုတော့ဟိုဘယ်လိုပြောမလဲသူတို့ဟိုမစားတဲ့မဲတဲ့နဲ့ပဲသူတို့ပဲကွာသူတို့တည်မဲ့တူတူတော့သူများသားသမီးကိုတည်စေချင်တာပဲဆိုတော့သူတို့ကဟိုအလွာပေါင်းစုံနီးလန်းပေါင်းစုံနဲ့သူတို့ညစ်တယ်ညစ်တဲ့အချိန်မှာအခုဒီဟိုဟာပြန်ခေါ်တယ်ဆိုတာကလည်းသူတို့ကဟိုနိုင်ငံတကာမှာညနာပြန်လာချင်တာသူတို့ကသဘောထားကြီးပါတယ်ပေါ့ဟဲ့ဟိုသူတို့ကလုံးဝဇွတ်ပန်းတို့တွေးချင်တဲ့သဘောပဲဒီကသူတို့နိုင်ငံတကာမှာညနာပြန်လာချင်တာသူတို့ဟာအရင်သဘောထားကြီးပါတယ်ဒါပေမဲ့တကယ်တမ်းပြန်လာမယ့်လူကလည်းမရှိတဲ့လောက်ရှားပါတယ်စစ်ကောင်စီကကန့်လန့်တဲ့ဟာကအဓိကပါဖြစ်လဲဆိုတော့အခုရှမ်းမြောက်မှာတွေရောအခုသူကိုကုတ်ပြင်းပြားတွေရောရခိုင်မှာတော့သူတို့စစ်မျက်နှာမှာအဖက်ဖက်မှာသူတို့ရှုံးနေတာရှိတယ်အဲရှုံးနေတဲ့ဟာတွေမှာသူတို့တန်တမန်ကြီးရင်းနီးအရာတချို့ဒီ CDN ကိုပြန်ခေါ်တဲ့အချိန်မှာတချို့စိတ်မခိုင်တဲ့လူတွေပြန်ပြီးတော့တောင်းထမ်းတောင်းတာရှိနေတယ်ရှီကောင်းရှိနိုင်နေပြီအဲ့ဒီကလူတွေရဲ့အခုမှပြောမှဆိုတော့အခုတော့ရှမ်းမြောက်ဒီဒီဟိုရှမ်းမြောက်ပါသားရှမ်းမြောက်ကနေပြီးတော့အခုဒီဟိုစစ်ကောင်စီဘက်မှာ black တဲ့ဟိုပြန်ဖြေလျှော့တဲ့အတွက်မှာပြန်လာတဲ့စီဂျန်ပဲဖြစ်ဖြစ်အဲ့စီဂျန်နေပြီးတော့ဒီစစ်ကောင်စီဘက်ပြန်ပြီးတော့တောင်းဝန်ထမ်းဆောင်တဲ့အခါကျရင်သူတို့လူချင်းတဲ့တရင်ချက်လက်တွေရမယ်အဲ့ဒါအကြောင်းမလို့နောက်တစ်ခုကသူတို့ရဲ့ပြဝီမီအနေထားရောပြောသူထောင်းလိုင်းနီးထောင်းလိုင်းသဘောတရားဆိုရင်တော့ပြောမယ်ဆိုရင်တော့တချို့မွေးလိုက်သူတို့ပေါ့ညီမလေးရဲ့စစ်မှုထမ်းဥပဒေနဲ့လည်းဆက်ဆက်မှုရှိနိုင်တယ်ပေါ့။ဘာလို့လဲဆိုတော့ကျွန်တော်တို့ဒီအရှိစစ်မှုထမ်းစပြီးခေါ်တဲ့အချိန်မှာကြားတော့ကကြတော့စစ်သားပေါ့နော်ဒီတပ်မိသားစုရဲ့သားသမီးတွေကိုပထမဆုံးခေါ်မယ်။အဲ့ဒါအပြင်တော့သူတို့စီမှာလုံနေတဲ့နန်းစီဒီယမ်တွေကိုသူတို့ကဒီစစ်တပ်ထဲကိုခေါ်ပြီးရခါကြတော့တုံးမယ်ဆိုတာမျိုးတွေကျွန်တော်ကြားရပါပေါ့နော်။အဲ့ချိန်မှာလည်းနန်းစီယမ်တွေဂျားထဲမှာလည်းဒီဟာအတွက်စိုးရိမ်မှုတွေအများကြီးကိုကျွန်တော်ကိုသိခဲ့ရတယ်ပေါ့နော်။အဲဆိုတဲ့အခါကျတော့အခုကလည်းဒီစီဒီယမ်တွေသူတို့ပြန်ပြီးခေါ်တယ်ဆိုတာကတော့သူတို့အနေနဲ့ယုံကြည်မှုတော့မရှိဘူးပေါ့လေ။ဘာလို့ဆိုတော့ဟို2021အစောပိုင်းကတည်းကနေပြီးတော့နန်းစီဒီယမ်ပြန်လုတ်သွားတဲ့သူတွေရောမှသူတို့စောင့်ကြည့်ကာလတွေနဲ့စောင့်ကြည့်တဲ့သူတွေနဲ့ပေါ့နော်။အဲ့လိုမျိုးသွားတယ်ဆိုတဲ့အခါကျတော့အခုချိန်မှာဒီလူတွေကိုပြန်ခေါ်တယ်ဆိုရင်လည်းအဲကျွန်တော်ထင်တယ်ဒီစစ်အာဖြည့်တင်းဖို့များဖြစ်သွားမလားပေါ့လေအဲ့လိုလည်းတွေးမိပါတယ်အခုကတို့ကဘတ်ပေါင်းဆောင်ကနေတို့ကနိုင်ကျင်စိတ်များတာလေအမားတို့ဘက်ကတို့ကနိုင်ကျင်စိတ်တအားများတော့ရှော့နိုင်တယ်များရှော့တာပဲတို့တို့ဘက်ကလေရှော့နိုင်တယ်များရှော့ပြီးတော့တို့ဟိုဘယ်လိုပြောရမလဲဟိုပြန်စီစီလုံးကြီးပေါ့နော်ပြန်ခေါ်မယ်စစ်မှုထမ်းဖို့အတွက်ဆိုသုံးမယ်ဆိုတို့မှအများကြီးရှိသေးတယ်အဲ့ဒီရွယ်ချက်တည်တံ့အတွက်တော့မဟုတ်တော့ဘူးစီုံကြီးပေါ့နော်ဝင်နေလေသူတို့ဘက်ကိုပြန်ဝင်သွားပြီပေါ့အဲ့လိုမျိုးဟိုတော့စီဒီအန်နေလေသူတို့ဘက်ကိုပြန်ရောက်လာပြီပေါ့အဲ့လိုမျိုးအဲ့လိုသူတို့ဖြစ်ချင်တာ
အဲပြန်ဝင်မဲ့လူတွေလည်းတော့ရှိတော့ရှိသွားနိုင်တယ်လို့မှထင်တယ်ဘာလို့ဆိုတော့အရန်ခက်ခတ်နေကြပြီဆိုတော့လေမြစည်းမသတင်းများဆက်လက်တင်ဆက်နိုင်ဖို့အတွက်တင်ရပံ့ပိုးမှုကိုလိုအပ်နေပါတယ်။ဒါကြောင့်ယခုပဲပံ့ပိုးမှုကိုစတင်လိုက်ပါ